ဥပါဒံစကားကျွန်တော်ကစရိယာပတ်သက်မရှိဘူးလေအဲ့တော့ရှိတာလေအကုန်ရောင်းပြီးရိုက်တာဆိုတော့ဥပါဒံမအောင်မြင်ခဲ့ရင်တော့ကျွန်တော်ကခေါင်းကြီးပွတ်မယ်ဆိုပြီးတော့ဆုံးဖြတ်ပြီးသွားတယ်ဒါပေမဲ့အောင်မြင်သွားတော့မဝေးရသေးဘူးပေါ့နော်မဝေးရသေးဘူးဒီကားရိုက်ပြသွားတာပေါ့ဒီကားလေးမအောင်မြင်တော့ကျွန်တော်စဉ်းစားရတော့မှာပေါ့နော်ကျွန်တော်တို့လက်ရှိကြုံတွေ့နေရတဲ့လူတွေအကုန်လုံးကနေစဉ်မနက်မိုးလင်းမိုးချုပ်ပေါ့နော်ဘယ်အရာမှလက်ဖက်ငါဆိုတာကိုမျှော်လင့်ထားကြတာပဲလေဒါပေမဲ့မျှော်လင့်နိုင်တိုင်းဖြစ်မလာတာတွေကအများကြီးဆိုတော့ဒီကားကိုတော့ဓာကြည့်စီခြင်းနဲ့ဘာပြောကိုယ့်ကိုဖြည့်နိုင်တာပေါ့နော်လောကမှာကိုဖြည့်ကျင်နိုင်မဖြစ်တာဘာကြောင့်လဲသူ့သဘောသူ့ဆောင်တဲ့အနတ္တပါလားဆိုတာကိုသိဖို့ကဒီစကားမှာအများကြီးပြသွားပါလိမ့်မယ်ဟောလူတွေအေးချမ်းမှုတော့ဖြစ်သွားမယ်ပေါ့နော်ဟုတ်ကဲ့အဲလာအားပေးပါလို့ကျွန်တော်ဆက်ရိုက်ချင်ပါသေးတယ်လို့နော်ကျွန်တော်ပတ်သက်မရှိရင်တော့ရိုက်လို့မရတော့ဘူးဟောကညမာတိယလူတွေကဘာသာတရားနဲ့အလီးဆုံးပါဒါပေမဲ့ဘာသာအပြင်ကိုရောက်နေတာမို့လို့အဲ့ဒီနီးလင်းတဲ့ဝေးဆိုတဲ့ကာတကာလေးရိုက်မှာမို့ဒီစကားလေးရိုက်ပြတာကတော့ဥပါဒံကိုကျင်းပြကြအောင်ပါဗျဥပါဒံကိုအားပေးကြလို့လေဒီစကားဖြစ်တာဟုတ်ကဲ့ရိုက်ကူးရက်ကရက်30ကြာတယ်ကွာရက်ကူးရက်ရက်30ကြာတယ်အဲ့မှာကျွန်တော်တို့အခုအချိန်ယူရတာတော့ကျွန်တော်ယုံရရပြီးကမှကိုဗစ်ဖြစ်သွားလို့ဒီချိန်ဖြစ်သွားတာဟုတ်ကဲ့အဲ့ဒါခေါင်းစဉ်ကအရင်ရောက်တာခေါင်းစဉ်ကအဲ့ဒါကိုရိုက်ဖို့အတွက်ရည်ရွယ်ပြီးသားပါဒါပေမဲ့ဇက်ကမရှိသေးတော့ဇက်ကိုစဉ်းစားနေရင်လည်းကိုလာမျိုးရဲ့ဟိုလည်းမောင်လာမျိုးချင်းချောင်းချံရဲ့ဟာပေါ့နော်ဒီရံဝဲရေစုမ1500ဆိုတာရောက်လာတာအနတ္တဆိုတာကျွန်တော်ဘယ်မှာဖြစ်တာလဲဆိုတော့ကျွန်တော်တို့နာကိဖြစ်တဲ့အချိန်မှာဒီစိတ်ဖြစ်တာပေါ့နော်ကျွန်တော်တို့ဘယ်လောက်ရှာတာရှာတာဘယ်လောက်ကြီးပဲလှပအောင်ပြင်ဆင်တာပြင်ဆင်တာအကုန်ပျက်စီးသွားတာဆိုတော့ပြတယ်အဲ့ဒီတရားကိုပြဖို့အတွက်ကိုကာရကရိုက်နေဆိုစဉ်းစားတဲ့အချိန်မှာဒီဇက်ကရောက်လာရောက်လာရင်လည်းအဲ့တော့ဘယ်ရာမှမမြဲတာကိုဒီဇက်မှာပြထားတယ်ပြထားတော့အဲ့ဒီမှာကျွန်တော်ကဒီကားထဲမှာဝတ္ထုတွေမပါတဲ့အဲ့ဒီဒီနာကိတို့ပါတော့ပေါ့နော်အဲ့ဒါတွေကတော့ဒီဇက်ကားကြောင့်ဖြစ်လာတာမုံတိုင်းအစ်စ်လာတာဗျမုံတိုင်းကအစတော့ရိုက်ဖို့ရည်ရွယ်တဲ့အချိန်မှာကျွန်တော်ရေကားလည်းဝင်လို့မရဘူးကျွာလမ်းနေမကောင်းတော့ကားတွေဝင်လည်းအကုန်လုံးကျိုးတာကျိုးတော့အဲ့ဒါနဲ့ကျွန်တော်တို့ပင်လေတွေကရေတွေကိုစုပ်ပြီးတင်တော့လဲသဲတွေပါတာရိုက်လို့မရဘူးအဲ့ဒီခန်းအတွက်ကိုကျွန်တော်တို့ကဘလို့မစီစဉ်လို့မရတော့ရိုက်မဲ့ချက်ကရွေးပြီးွားယူပေါ့နော်ဘိတ်ဆိုးမှရိုက်မှာအဲ့ဒီအချိန်မှာပဲပုံးလာတယ်ပေါ့နော်ရံကောင်းနေပြီးတော့ကလေးတွေကိုဘက်ကလိုမှာထားတယ်ဆိုတော့ဖေးပါဆရာတဲ့ဘာကြောင့်လဲဆိုတော့မုံတိုင်းအစ်စ်မုံတိုင်းကြီးလာတော့မှဆရာတို့စီကိုတက်တက်ဝင်မှာဆိုတော့စိန်တန်းဝင်มาဆိုတော့အဲ့ဒီမှာနေကျွန်တော်ကဝမ်းသာဝါတာပေါ့နော်တကယ်လာမယ်ဆိုတော့အဲ့ဒီမှာကျွန်တော်စုံလမ်းကြည့်တော့တကယ်လိုင်းမော်တက်ကြည့်တော့မုံတိုင်းကဝင်มาအဲ့ဒီလမ်းမှာဝင်မဲ့အချိန်ကလည်း6နာရီကနေ17နာရီတွင်းကမှာအဲ့တော့6နာရီမှာကျွန်တော်စတယ်လိုက်ပြီးတော့17နာရီမထိုးခင်အပြေးရိုက်တာပေါ့နော်အဲ့ရိုက်နေရင်လည်းမိုးတွေတဲလာတော့အဲ့ဒီဟွာတွေရောအကုန်လုံးပါလဲဒီမီးတွေကိုပိတ်ပြရပြီးတော့ကာမီးတွေထိုးရရပါခင်အဲ့ဒါနဲ့အဲ့ကပြီးတော့သူတို့ကနေနေမုံတိုင်းလာတာပေါ့အဲ့တော့မုံတိုင်းအစ်စ်ကောစီဂျီရောရောလိုက်တာပေါ့နော်အဲ့ဒီကဟုတ်ကဲ့ဥပဒံစကားကျွန်တော်ကစရိယာပတ်သက်မရှိဘူးလေအဲ့တော့ရှိတာလေအကုန်ရောင်းပြီးရိုက်တာဆိုတော့ဥပါဒံမအောင်မြင်ခဲ့ရင်တော့ကျွန်တော်ကခေါင်းကြီးဝတ်မယ်ဆိုပြီးတော့ဆုံးဖြတ်ပြီးသွားတယ်ဒါပေမဲ့အောင်မြင်သွားတော့မဝေးရသေးဘူးပေါ့နော်မဝေးရသေးဘူးဒီကားရိုက်ပြသွားတာပေါ့ဒီကားလေးမအောင်မြင်ရင်တော့ကျွန်တော်စဉ်းစားရတော့မှာပေါ့နော်အဲ့တော့ဒီကားကိုအားပေးပါလို့ကျွန်တော်ရိုက်ချင်တာလေဘာသာရေးကားလေးနောက်၅ခါတော့ကြာနေတယ်ဒေါ်စေလက်ထက်မှာရှိနေတာပေါ့နော်ကျွန်တော်ဥကျော်ရင်အတွက်ကိုကျွန်တော်တကားရိုက်ချင်တယ်အတိတ်တိဆိုတော့ဖရာကြီးကိုသူတည်ခဲ့တာဆိုတော့ကျွန်တော်တို့ကဘာဖြစ်ဖြစ်သိပေးဖို့ပေါ့နော်သိပေးရင်သတိထားလိုက်လို့ရှိရင်ကျွန်တော်တို့အကုသို့မဖြစ်တာကိုရိုက်ကြမှာပါအဲ့ဒါတကားရိုက်နေပေါ့နော်တတိတော့ကျွန်တော်တို့စားတော့အများသွားတော့တယောက်တည်းဆိုတော့မိဘတွေကတားပြီးတော့ရှာပြီးမဲ့ငရဲမှာသူတို့ခံရတာလေအဲ့ဒါလေးကိုရိုက်ပေးချင်တာလေတကားပေါ့နောက်တော့ကညမာတိယလူတွေကဘာသာတရားနဲ့အလီးဆုံးပါဒါပေမဲ့ဘာသာအပြင်ကိုရောက်နေတာမို့လို့အဲ့ဒီနီးလင်းတဲ့ဝေးဆိုတဲ့ကားတကားလေးရိုက်မှာပေါ့နော်နောက်တစ်ပင်တဲ့လူတွေကိုရှင်ပြချင်တယ်တစ်ပင်တစ်ပင်ကမြေကြီးပေါ်စားအောင်တာနဲ့တာဝန်ချေခဲ့တယ်ပေါ့နောက်ပြီးအသက်ရှင်ဖို့လောကကြီးအတွက်ကိုတာဝန်ရှိတယ်လူတွေအဲ့လိုတာဝန်ကြီးသလားဆိုတာကိုနှစ်ခုရှင်ပြမယ်ကာတကားပေါ့အဲ့ဒီကားလေးရိုက်ဖို့စီမံမရှိဘူးပြစားရိုက်တဲ့ဟိုကစင်စားလူကြီးတွေချပေးလို့မရတဲ့ကားဖြစ်နေတာစင်စားလူကြီးတွေကဒီကားကိုချဖို့အတွက်ခက်ခဲဖြစ်တယ်ဘာလို့ဘုံကြီးတွေစိုးတာများလို့အဲ့ဒီဘုံကြီးတို့ပြင်ရတာဆိုတော့သူတို့တွေကပြင်တော့ပြင်မယ်ဒါပေမဲ့အစိုးပြဖို့ခက်နေတော့အဲ့ဒါကိုကျွန်တော်တို့ဘုံကြီးတွေဒီဆရာတော်ကြီးတွေအကုန်လုံးเนาะဝိုင်းပြီးတော့ကြက်မှတ်ပြီးတော့မှသူတို့ဘုတ်ထိုင်ပြီးကျွန်တော်ကဖတ်ပြရတာဇာညတစ်ခုလုံးဖက်ပြကြီးမှဒီဇာကားကိုသူတို့ခွင့်ပြုတာဟုတ်ကျွန်တော်တို့လက်ရှိကြုံတွေ့နေရတဲ့လူတွေအကုန်လုံးကနေ့စဉ်မနက်မိုးလင်းမိုးချုပ်ပေါ့နော်ဘယ်အရာမှလက်ဖက်ငါဆိုတာကိုမျှော်လင့်ထားကြတာပဲလေဒါပေမဲ့မျှော်လင့်နိုင်တိုင်းဖြစ်မလာတာတွေကအများကြီးဆိုတော့ဒီကားကိုတော့ဓာကြည့်စီခြင်းနဲ့ဘာပြောကိုယ့်ကိုဖြည့်နိုင်တာပေါ့နော်လောကမှာကိုဖြည့်ကျင်နိုင်မဖြစ်တာဘာကြောင့်လဲသူ့သဘောသူ့ဆောင်တဲ့အနတ္တပါလားဆိုတာကိုသိဖို့ကဒီဇာကားမှာအများကြီးပြသွားပါလိမ့်မယ်ဟောလူတွေအေးချမ်းမှုတော့ဖြစ်သွားမယ်ပေါ့နော်ဟုတ်ကဲ့သာသနာဆိုတာမျိုးကကိုရင်တွေပါသူတို့ကကိုရင်တွေကတော့စိုးတယ်ပေါ့နော်ကိုရင်တွေစိုးတယ်ကိုရင်တွေကသာသနာရဲ့ရေတောက်မြစ်ပါ
ไอ้กูยินดีกูจะนรกว่าเปลี่ยวองท้ามาด่าเลยตาดนาต้นสีมาไอ้เรากูยินดีกูเปลี่ยวองท้าเด็กก้าสุดแล้วดูที่เสียเราอีกคนอยู่แล้วไอ้เราดีป่าวันนี้เที่ยวสองเลยกูยินดีเดี๋ยวบ่าไปตัวอะไรจ้ะไอ้กูพี่ไม่เลยหมอกูว่าตาดนามาจ้ารอเลยกูยินดีกูช่วยจ้ารำยาเลยตาดนามากูยินไม่ใช่กูยินไม่ใช่เจ้ามาไอ้เราเส้นมาพี่กูก่อนเนาะไอ้เรากูยินไม่ใช่เส้นมาพี่กูเลยไอ้เรากูยินดียันมาเส้นยันใช่ไหมกูไอ้กูยินดีเจ้าเปลี่ยวลายยันดีมีอะไรไม่พอตัวตอนนั้นเราสับอยู่ทิ้งเต็มบัวยันนี่อยากทิ้งเต็มยามาดิไอ้รอกูยินดีอาสาอยู่ยันนี่มาส่งมาดิรอกูยินดีเจ้ามาเนี่ยลาบูระกาเจ้าเสียการีระกาบ่เสียมายินเนี่ยมาลาอาบีบาลุจันทร์สายเชียงมาดิเนาะจันทร์ภาษาไม่ใช่เนาะยังรู้ไม่ได้เราอากูเล็กกว่ามีลิงานนี่สุดรอจันทร์เราแล้วกูพิมาเลยจันทร์เราชี้อะไรกูกูมีวะเนาะไอ้รอดีการีจันทร์เราจะแจ้งให้เราดีการีကိုအာပိမာသာလေးနောက်ပိုင်းကားကြီးကျွန်တော်ဆက်ရနေမှာမဟုတ်လို့လာပြီပါလို့တောင်းမှာပါလေအဲ့တော့ကျွန်တော်ဇာတ်ကားကြီးဆက်ကြည့်နေတယ်ဆိုရင်ကျွန်တော်အာပိပါလို့